ကျွန်တော်ကျွန်တော်တန်တန်မတန်နေလို့ကျွန်တော်ရမ်းကျေးဇူးတင်တယ်လူဒီဘွေဟာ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 အကွာကျတော့ခမည်းတော်နားရောက်ကျတော့ကျွန်တော်ပြောပြလိုက်မယ်เนาะဟုတ်ကဲ့ကျွန်တော်တို့ MNDAA ကစစ်မေပင်စီကန်းရှိတယ်เนาะစစ်မပူနဲ့เนาะဟုတ်ကဲ့ပါပါပြီးတော့ခမည်းကဒီခမည်းတော်အဖွဲ့ညီကိုလေဘာဖြစ်လို့ခမည်းတော်ဒီစူတန်ခဲ့ရလဲကျွန်တော်ခေါ်တယ်ကျွန်တော်ကေပေါင်းထားခင်းမှာပါဆာမထားသေးပါနဲ့အကုန်ပြီးကွာတော့တယောက်တည်းစင်းလာဟုတ်သူတို့မကူညီပေးပါကူညီတရားမှမကူညီတော့ဟောတိတ်တယ်ကောင်းနေအဲ့ချောင်းထဲမှာထိုင်နေတယ်အမှန်ဒီဘွက်ရှိတယ်ရှိတယ်သူတို့ရှိကျွန်တော်သွားတယ်မသွားနိုင်မတက်နိုင်ဘူးသင်မသားတိုင်းမှာရှိရရှိရထိုင်းနေတယ်ရှိရရှိပါမဆိုင်ဘူးပြီးတော့ခင်ဗျားကဘယ်နားနေကျွန်တော်တို့အဲ့ဒီဂေတင့်ခဲ့ရလဲအော်အောက်တုံခံအောက်တုံခံဟုတ်ဘယ်ချင်းလဲအောက်တုံခံညနေ၄နာရီတော့ရှိညနေ၄နာရီဟုတ်ကဲ့ကာလာဘယ်ရှိတော့ဘယ်နာရီ27ရက်နေ့那是天呢 ？OK。生产蜡板那是天呢不？生产蜡板是天。不对。这边要叫做那个金龙路牌，的他们要古牌了。啊？这边要了新人，金龙路啊，那个他们要都古来古牌的，比如那个。他们追的。哎，他们来追的，我叫做不如看啥嘞，谁的？啊，比如人表来啥？对了，对不对？对喽，啊，出来啥比？谁来古牌比？အရင်ပြောရဲဟိုဘက်ကိုတော်တော်စိတ်နာပါဟုတ်ပြီဟုတ်ပြီကိုကလက်နဲ့လားလက်နဲ့လည်းပါလားကျွန်တော်အဲ့ဒီအပေါ်တုံငယ်မာရီကအပေါ်တောင်ငုံမှာငုတ်တထိုင်နေတယ်အဲ့ခြောက်ပေါ်ဘုရားကပုတ်ပြီးကြာပြီးရောက်ပြီးကျိုးရတော့ဟာကဲဘောင်းကဲဘောင်းသူကဆင်းပြီးတော့ဆိုကျွန်တော်လက်နဲ့လည်းမကိုင်းတော့ဘုရားချိုးဒီအင်ကြီးချိုးအဲ့မှာပုံခဲပြီးလူကြီးပဲဆင်းတယ်ကြောက်တယ်ဆင်းလာတယ်ဟုတ်ပြီဟုတ်ပြီပြီးတော့အခုကကျတော့ကိုခံစားတဲ့စိတ်ရောပြီးတော့ကိုပြောရှင်တာရှိသေးလားအော်ခံစားတဲ့စိတ်ရောအခုဒီမှာနေရနောက်ဆုံးအဲ့ရတာကံနာကိုနှူးထွေးမှုကစားဟိုဟာကွာကိုပူတူကိုမတူအခုဆောင်းတော့အကုန်ချုံကအေးတော့ချွေးတော့ပြန်တယ်နှီးလိုက်ဟုတ်ပြီဘယ်လိုမစင်းသူစားရတာလဲစင်ပြေတယ်ဟုတ်မဟုတ်သူစားရတယ်ကိုတခြားပြတခြားပြောရှင်လားရှိသေးလားရှားပြောရင်ကျွန်တော်တန်မတန်နေလို့ကျွန်တော်ရမ်းကျေးဇူးတင်တယ်လူဒီဘွေကျွန်တော်နေထားတော့ကျွန်တော်လည်းဘာမှလုပ်ပေးဘူးနော်ဟုတ်ကဲ့ပါပါထိချပါနော်ဟုတ်ကဲ့ပါပါဒါပြီးတော့ဆိုတော့ခင်ဗျားကအဲ့ဒီနာမည်တက်တဲ့အလင်းဝင်အောင်တော့နော်ဟုတ်ကဲ့သူတက်တဲ့ခုနကျွန်တော်ပြောတော့ကျွန်တော်ကစိတ်မပြေစီကန်းရှိရပါနော်ဘာမှမလုပ်ပေးဘူးနော်ကူလည်းကူပေးမှာအစားအစာလည်းချွေးမှာနော်ဟုတ်ကဲ့ပါပါ